Windows Computer ရဲ့လူသိနေပြီးတော့အသုံးဝင်တဲ့လျှို့ဝှက်ချက်3ခုကိုဒီဗီဒီယိုမှာပြပြပေးပါမယ်ဘယ်လိုမျိုးအချက်တွေပါနေမလဲဆိုတာကိုတော့ဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ပြီးတော့ပါNumber 1 Invisible Folder Windows Computer တွေမှာကိုပြောက် folder စောက်လို့ရတယ်ဆိုတာသိပြီလားကိုပြောက် folder စောက်တဲ့နည်းလေးပြပြပေးပါမယ်ပထမဆုံးကိုယ့်ရဲ့ computer screen ပေါ်မှာ right click လေးထောက်လိုက်ပါပြီးရင်တော့အောက်က new ဆိုတာလေးနှိပ်လိုက်ပါပြီးရင်တော့ home က folder ဆိုတာလေးနှိပ်လိုက်ပါဒါဆိုရင်တော့ folder အသစ်စောက်လို့ရပါပြီအဲ့ဒီနေရာမှာကျွန်တော်တို့က folder name ချိန်ရမှာဖြစ်ပါတယ် folder name ကို select လေးမှတ်ထားပါပြီးရင်ကျွန်တော်တို့က keyboard မှာ order ခလုတ်လေးဖိထားပြီးတော့0160ကိုနှိပ်လိုက်ရင်လည်းရတယ်ဒါမှမဟုတ်ရင် order ကိုဖိပြီးတော့255ကိုနှိပ်လိုက်ရင်လည်းရပါတယ်အဲ့ဒီခါမှာတော့ folder name လေးကပျောက်သွားပါတယ်ဒါပြီးရင်တော့ကျွန်တော်တို့ folder ကို right click ထောက်လိုက်ပါပြီးရင်တော့အောက်ဆုံးမှာရှိတဲ့ properties ကိုတွားလိုက်ပါဟိုဘက်ဆုံးမှာကျွန်တော်တို့ customize ဆိုတာရှိပါတယ် customize ကိုတွားပြီးတော့ကျွန်တော်တို့ဒီအောက်မှာ chain icon ဆိုတာလေးနှိပ်လိုက်ပါပြီးရင်တော့ကျွန်တော်တို့ base လေးကိုတစ်ချက်လေးဆွဲပေးလိုက်ပါအဲ့ဒီမှာ icon ကိုဘာမှမပါတဲ့ icon တစ်ခုရှိပါတယ်အဲ့ဒီ icon လေးကိုရွေးလိုက်ပါပြီးရင်တော့ apply ကိုနှိပ်ပါ okay လေးနှိပ်လိုက်ပါဒါဆိုရင်တော့ခုနက folder ကပျောက်သွားပါပြီအဲ့ဒီ folder တွေကို base တို့ထည့်ချင်တဲ့ file တွေကိုထည့်လို့ရပါပြီဒါကတော့ကိုပြောက် folder လုပ်တဲ့နည်းလေးပါနော် Number 2 text file shortcut နောက်တဲ့ text လေးတစ်ခုကတော့ computer screen ရဲ့မှာအောက်က text bar မှာဆိုရင်ကိုထားတဲ့ software လေးတွေကိုအစင်လိုက်မယ်ဆိုရင်တစ်နေရာမှာဆိုရင် Microsoft Word နှစ်နေရာမှာဆိုရင် Chrome သုံးနေရာမှာဆိုရင် File Explorer စသဖြင့်လိုလေးအစင်လိုက်လေးရှိပါတယ်အဲ့ဒါပြီးတော့မဲဆိုတော့ keyboard မှာရှိတဲ့ Windows key လေးကိုနှိပ်ပြီးတော့1ကိုနှိပ်လိုက်မယ်ဆိုရင်ခုနက1နေရာမှာရှိတဲ့ Microsoft Word ကသွားပြီးပွင့်သွားမှာဖြစ်ပါတယ် Windows key လေးကိုဖိပြီးတော့2ကိုနှိပ်လိုက်မယ်ဆိုရင်ခုနက2နေရာမှာရှိတဲ့ Chrome ကသွားပွင့်သွားမှာဖြစ်ပါတယ် Windows key ကိုနှိပ်ပြီးတော့3ကိုနှိပ်လိုက်မယ်ဆိုရင် File Explorer ကပွင့်သွားမှာဖြစ်ပါတယ်ဒီလိုမျိုးလဲဖွင့်လို့ရပါတယ်နော် Task bar မှာရှိတဲ့ software လေးတွေကိုကိုကြိုက်တယ်လို့ပေါက်လေးနဲ့ဖိပြီးတော့အစင်လိုက်လေးပြန်ဆင်လို့ရပါတယ် Number 3 Power Off နောက်တဲ့ computer test လေးတစ်ခုကတော့လူပြင်းတွေအတွက် computer မြန်ပိတ်တဲ့နည်းလေးပါကျွန်တော်တို့ computer ကိုပိတ်ချင်တယ်ဆိုရင်အောက်တောင်လေးမှာရှိတဲ့ Windows icon ကိုသွားတယ်ပြီးရင် Power button ဆိုတာလေးကိုနှိပ်ရတယ်ပြီးကမှကျွန်တော်တို့ shutdown ဆိုတာလေးကိုနှိပ်ပါတယ်ဒါပေမဲ့ကျွန်တော် computer မြန်ပိတ်တဲ့နည်းကိုပြပြပေးပါမယ်ပထမအဆုံး screen ပေါ်မှာ right click ထောက်လိုက်ပါပြီးရင်အောက်မှာရှိတဲ့ new ဆိုတာလေးကိုနှိပ်ပြီးတော့ဘေးလေးမှာ shortcut ဆိုတာလေးကိုနှိပ်လိုက်ပါအဲ့ဒါဆိုရင်တော့ကျွန်တော်တို့ပေါက်လေးကြလာပါတယ်အဲ့ဒီမှာစာရေးရမယ့်ပေါက်လေးတွေကို shutdown space -s space -t space 0ဆိုပြီးတော့ရေးလိုက်ပါအဲ့ဒါပြီးရင်တော့ကျွန်တော်တို့ next ဆိုတာလေးနှိပ်လိုက်ပါအဲ့ဒါပြီးသွားရင်တော့ကျွန်တော်တို့ဒီ screen ပေါ်မှာဒါလေးရလာပါလိမ့်မယ်ဒီစာလေးကိုကျွန်တော်တို့ပို့ပြီးကြည့်ကောင်းအောင်လို့ icon လေးပြောင်းထားပါမယ်အဲ့ပေါ်လေးကို right click လေးထောက်လိုက်ပါပြီးရင်တော့အောက်ဆုံးမှာရှိတဲ့ properties ကိုတွားလိုက်ပါပြီးရင်တော့အဲ့မှာ chain icon ဆိုတာလေးနှိပ်လိုက်ပါပြီးရင်တော့အဲ့ထဲမှာ main 0ကိုကြိုက်တဲ့ icon ထားလို့ရပါတယ်ဒါပေမဲ့ကျွန်တော်ကတော့အနီရောင် cloud ပုံစံကြီးပဲထားလိုက်ပါမယ်အဲ့လေးကိုရွေးပြီးတော့ okay နှိပ်လိုက်ပါမယ်ပြီးရင်တော့ okay လေးနှိပ်လိုက်ပါအဲ့ဆိုတော့ကျွန်တော်တို့ဒီမှာ shortcut လေးကိုကျွန်တော်နှစ်ချက်နှိပ်လိုက်ရုံနဲ့ဒါ computer ပိတ်သွားမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ပို့ပြီးတော့လွယ်သွားအောင်လို့ဒီ shortcut လေးကို task bar လေးထဲမှာဆွဲထည့်ထားလိုက်ပါမယ်ပြီးရင်တော့ main 0 shutdown ချခြင်းတဲ့အခါမှာဒါလေးကိုတစ်ချက်နှိပ်လိုက်ရုံနဲ့boom ရှင်းအောင်ကျသွားပါပြီဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အသုံးဝင်နေဆိုရင်တော့ comment မှာ okay လို့မှတ်မိခဲ့ပါကျွန်တော်တို့ idea ညွှန်လေးရှာလေးမှာလေ့လာနိုင်တဲ့ online သင်တန်းတွေနဲ့ရယူနိုင်တဲ့ service တွေကိုဒီဗီဒီယို description နဲ့ comment မှာရေးပေးထားပါတယ်เนาะနောက်ဗီဒီယိုကျမှပြန်တွေ့ကြတော့ပေါ့ bye bye